အားလုံးပဲမင်္ဂလာပါ Lawanda Studio YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ဒီ Business Color Adjustment ပေါ့နော် 7 Day Program မှာဒီနေ့ကတော့အနည်းငယ်မြောက်နေ့ဖြစ်ပါတယ်။ဘာကြောင့်အကို share လုပ်ပေးမှာလဲဆိုတော့ကျွန်တော်တို့curve တွေကိုဘယ်လိုပုံစံမျိုး adjustment လုပ်မလဲပေါ့နော်။ကျွန်တော်ပုံထဲမှာရှိတဲ့အယောင်တွေအလင်းမောင်တွေကိုကျွန်တော် curve ကိုအသွင်ပြုပြီးတော့ဘယ်လိုပုံစံမျိုး adjustment လုပ်မလဲဆိုတဲ့အကြောင်းကို share လုပ်ပေးတော့မှာဖြစ်ပါတယ်။ဆိုတော့ video file လေးကိုဆက်ပြီးတော့လေ့လာကြည့်ပေးပါ။ကျွန်တော်တို့ဒီတစ်ခါcolor adjustment ဘိုင်းက curve နဲ့ပတ်သက်ပြီးတော့လေ့လာကြည့်အောင်ပါเนาะဆိုတော့သူ့ကျွန်တော်တို့အသုံးပြုရမယ်ဆိုရင်ဒီ menu bar က image ကနေသွားပြီးတော့ဖွင့်ပေးရမှာဖြစ်ပါတယ် image ပြီးကျွန်တော် adjustment ပေါ့เนาะပြီးကျွန်တော်ဒီမှာ curve ကိုနှိပ်ပြီးတော့ခေါ်ပြီးလို့ရပါတယ် shortcut အနေနဲ့ကျွန်တော် control ရဲ့အံမြေကိုတွဲနှိပ်ပြီးတော့လည်းခေါ်ပြီးလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒီကောင်လေးကိုခေါ်လိုက်ပါပြီအဲဒီမှာကျွန်တော်တို့ curve ဘောင်လေးကြာလာပါပြီဆိုတော့ဒီ curve ကိုအဓိကအနေနဲ့ဒီမှတ်တမ်းပွဲတွေပြင်ဆင်တဲ့အခါမှာအမြန်ပြင်ဆင်တဲ့အခါမှာသုံးတယ်ပေါ့เนาะကျွန်တော်တို့ဒီကောင်ကကြတော့တပုံလုံးခြုံပြီးတော့အလင်းမောင်ချိန်တဲ့ခါမျိုးပြီးကျွန်တော်တို့တပုံလုံးခြုံပြီးတော့ဒီ color တွေပြန်ပြင်ချင်တဲ့ခါမျိုးဒီလိုအခြေအနေမှာကျွန်တော်တို့အသုံးပြုလို့ရပါတယ်ဆိုတော့ဒီမှာဆိုရင် preset လေးပါတယ်ပေါ့နော်ဒီမှာကျွန်တော်ဒီကောင်လေးကိုဖွင့်ကြည့်လိုက်ပါမယ်ဆိုတော့ဒီထက်မှာက original ချိန်ပြီးသားအကြောင်းအရာတွေ color setting တွေပါပါတယ်ဒီကောင်လေးနဲ့ကျွန်တော်တို့ change နဲ့တက်တယ်ဆိုရင်လည်းတစ်ခါတည်းသုံးပြီးလို့ရပါတယ်ဆိုတော့ကျွန်တော်ဒီမှာ data လေးကိုတစ်ချက်ယူလိုက်ပါပြီအဲကျွန်တော်တို့ဒီမှာပုံလေးရမှောင်သွားပြီပေါ့နော်ကျွန်တော်တို့ဒီဘက်မှာပြောင်းလဲမှုတွေရှိသလိုဒီကျွန်တော်တို့ curve ပေါက်လေးတဲ့မှာလည်းပြောင်းလဲမှုတွေရှိပါတယ်ဒီမှာအစတော့မြင်းပြောင်းကြီးပေါ့နော်မြင်းပြောင်းကြီးကနေပြီးတော့ကျွန်တော် offset ကိုကိုးကြသွားတယ်ဆိုတော့သူ့ရဲ့သဘောတရားလေးကျွန်တော်တစ်ချက်ပြောပါမယ်ဒီမှာမြင်းပြောင်းလေးရှိရပေါ့နော်အဲ့ဒီမြင်းပြောင်းလေးရဲ့အထက်ဘက်ကိုရောက်သွားရင်ကျွန်တော်တို့ပုံကပို့ပြီးတော့အလင်းများလာမယ် highlight ပိုင်းတွေပို့ပြီးတော့များလာပါလိမ့်မယ်ပြီးကျွန်တော်ဒီမြင်းပြောင်းလေးရဲ့ offset ကိုသွားမယ်ဆိုရင်ကျွန်တော်ပုံလေးကဒီအလင်းလေးတွေရော့သွားမယ် exposure တွေရော့ချသွားမယ်ပြီးကျွန်တော်တို့ဒီ shadow ဘိုင်းเนี่ยปูပြီးတော့များလာမှာเนาะဒါအတူရဲ့သဘောတရားလေးပါ preset ကိုနောက်တစ်ခုလောက်ကြည့်ပါမယ်အဲဒီမှာ lighter လေးကိုကျွန်တော်ယူချက်လိုက်ပါပြီဆိုတော့ကျွန်တော်ဒီပုံထဲမှာပို့ပြီးတော့အလင်းများလာပါတယ်ဒီပုံထဲမှာအလင်းများတာနဲ့အတူကျွန်တော်ဒီကဘိုင်းမှာလည်းဒီမြင်းပြောင်လေးရဲ့အပေါ်ဘက်ကိုအဲကွေ့တက်သွားရအောင်เนาะဆိုတော့အဲဒါကတော့သဘောတရားလေးပါကျွန်တော်တို့ကိုယ်တိုင် change ကြည့်ပါမယ်ဆိုတော့ကျွန်တော်ဒီမှာ default လေးပဲယူချက်ထားပါမယ်အဲဒီမှာဆိုကျွန်တော်တို့channel လေးရှိပါတယ်เนาะ channel မှာဆိုကျွန်တော်တို့ RGB channel ရှိပါမယ်red channel ရှိပါမယ် green channel ရှိပါမယ် blue channel ရှိမှာပေါ့เนาะဆိုတော့ RGB channel ကကြတော့ကျွန်တော်တို့တပုံလုံးနဲ့ခြုံပြီးတော့ချိန်နေတာပေါ့เนาะကျွန်တော်ဒီမှာပုံထဲမှာပါတဲ့ color လေးကိုရောပြီးချိန်ပေးတာပါဒီမှာရှိတဲ့ red channel တို့ green channel တို့ blue channel တို့ဒီကောင်လေးကကြတော့ channel တစ်ခုချင်းဒီလိုက်အလုပ်လုပ်တာပေါ့เนาะဒီမှာကျွန်တော်တို့အနီအောင် channel လေးတွေရွေးလိုက်တာနဲ့တပြိုင်နက်ပုံထဲမှာတပုံလုံးနဲ့ခြုံပြီးတော့အနီအောင်အတင်ချကျွန်တော်လုံးလို့ရပါတယ်เนาะဒီ tone တူပဲကျွန်တော် green channel blue channel တို့လည်းချိန်ညှိပေးလို့ရပါတယ်ဆိုတော့ကျွန်တော်တို့ကတော့အရင်ဆုံးအနေနဲ့ဒီမှာ RGB channel ကိုကျွန်တော်ယူချက်လိုက်ပါပြီတပုံလုံးကိုခြုံပြီးတော့ချိန်ပါမယ်ဒီမှာဆိုကျွန်တော်တို့မြင်းပြောင်လေးကိုအပေါ်ဘက်ကိုတင်ကြည့်လိုက်ပါမယ်ပုံလေးကအလင်းများလာပါမယ်အောက်ဘက်ကိုခြာကြည့်လိုက်ပါမယ်ပုံလေးကအလင်းတွေညော့လာမယ် exposure တွေညော့ကြသွားမယ်เนาะဆိုတော့ဒီလိုကျွန်တော်တို့စိတ်ကြိုက်ချိန်ညှိလို့ရပါတယ်ကျွန်တော်ဒီအနေထားလေးကိုကျွန်တော်သတ်မှတ်ခဲ့လိုက်ပါပြီเนาะပြီးကျွန်တော်တို့နောက်တစ်ခုchannel တစ်ခုသွားပါမယ် red channel ပေါ့เนาะဒါကျွန်တော်တို့အနီအောင် channel လေးပါသူ့ကိုရွေးချယ်လိုက်တာနဲ့ဒီမှာအဒီကပေါက်လေးရလဲပြောင်းသွားပြီပေါ့เนาะဒီမှာကျွန်တော်တို့အနီနဲ့ပတ်သက်တဲ့ line လေးပေါ်လာပါတယ် red line လေးပေါ်လာပါเนาะဒီ red line လေးကိုကျွန်တော်တို့အပေါ်ဘက်တင်လိုက်မယ်ဆိုရင်အနီအောင်လေးများလာမယ်အောက်ဘက်ကိုချလိုက်မယ်ဆိုရင်အနီအောင်လေးတစ်ဖြည်းချင်းနဲ့ရော့ကြသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီမှာအနီ line လေးကိုပေါ်တင်ပါမယ်ပုံလေးကအနီအောင်လေးများလာပါပြီเนาะကျွန်တော်ရှော့ချကြည့်ပါမယ်တစ်ဖြည်းချင်းနဲ့အနီအောင်လေးရော့ကြသွားပါပြီကျွန်တော်တို့ကြိုက်တဲ့ theme လေးတစ်ခုကိုထားခဲ့လို့ရပါကျွန်တော်ဒီအနီအောင်နည်းနည်းတန်းတာလေးကျွန်တော်ရွေးချယ်ခဲ့ပါပြီပြီးရင်ကျွန်တော်တို့ green channel ပေါ့နော် green channel ကလည်းကျွန်တော်တို့အပေါ်ဘက်ကိုတင်အစိမ်းအောင်တွေများလာမယ်အောက်ဘက်ကိုချရင်အစိမ်းအောင်တွေရော့ကျသွားမှာပေါ့နော်ကျွန်တော်ဒီကောင်လေးကိုတင်ကြည့်ပါမယ်အစိမ်းအောင်တွေများလာပါပြီအောက်ဘက်ကိုချမယ်အစိမ်းအောင်တွေရော့ကျသွားပြီပေါ့နော်ကျွန်တော်လိုချင်တဲ့အနေထားတစ်ခုကိုသတ်မှတ်ခဲ့လိုက်ပါပြီ okay ပါနောက်တစ်ခုကျွန်တော် blue channel ကိုဆက်ပြီးတော့ change ကြည့်ပါမယ်blue channel မှာဆိုရင်လည်းတို့ဒီ line လေးကိုအတင်ချလုပ်ပြီးတော့ချိန်ညှိပေးရမှာဖြစ်ပါတယ်ဒီကောင်လေးကိုကျွန်တော်အပေါ်တင်ကြည့်ပါမယ်အပြာအောင်နေများလာပါပြီအောက်ချကြည့်ပါမယ်အဝါရောင်နေများလာပြီပေါ့နော်ဆိုတော့တို့ဒီအပြာရောင်ကတော့ကျွန်တော်တို့တည်ပြီးသားခိုးကလာပေါ့နော်ကျွန်တော်တို့အဝါရောင်ကကျတော့ one ကလာပေါ့နော်ကျွန်တော်တို့ကြိုက်တဲ့အသင်းကိုရွေးချယ်ပေးလို့ရပါတယ်ကျွန်တော်တို့ဒီ cycle နဲ့ဒီ design ကိုအောင်လို့ကျွန်တော် one ကလာဘက်ကိုကျွန်တော်ရွေးချယ်ခဲ့လိုက်မယ်ပေါ့နော်ကျွန်တော်အောက်နေနဲ့ချလိုက်မယ်အဲနည်းနည်းလေး1 color ဘက်ကိုရွေးချက်လိုက်ပါပြီဆိုတော့ကျွန်တော်တို့ဒီကောင်လေးကိုပြန်ကြည့်ကျင်နေဆိုရင် preview လေးကိုအဖွင့်ပိတ်လုပ်ပြီးတော့ပြန်ကြည့်လို့ရပါတယ်เนาะကျွန်တော် preview လေးအဖွင့်ပိတ်လုပ်လိုက်ပါပြီ okay ရပါပြီเนาะ
ဆိုတော့ဒီ color လေးကိုလည်း color preset အနေနဲ့ကျွန်တော် save ခဲ့လိုက်မယ်ပေါ့နော်ဆိုတော့တော့ဒီ setting လေးကိုကျွန်တော်တစ်ချက်သွားမယ်ပြီးကျွန်တော် save preset ကိုနှိပ်မယ်ပေါ့နော်ပြီးကျွန်တော်တို့ထားခြင်းတဲ့ location ကိုသွားမယ်ကျွန်တော်တို့ကဒီ desktop ပေါ်က new raw 4ပေါ့နော်ဒီကောင်လေးလည်းသွားမယ်ပြီးကျွန်တော်တို့ဟိုထားမဲ့ဒီကျွန်တော်သတ်မှတ်မဲ့ name တစ်ခုကိုရေးပြရမယ်နော်ကျွန်တော်ကတော့outdoor 1လို့ပဲရေးလိုက်မယ်နော်โอเคပါပြီးကျွန်တော်တို့ save ကိုနှိပ်လိုက်ပါပြီဆိုတော့ကျွန်တော်တို့ဒီမှာ channel တစ်ခုချင်းဒီချိန်ခဲ့ပါတော့ဒီမှာမြင်ကွေးလေးတွေအတင်းချားလေးတွေပြထားပါတယ်ကျွန်တော်တို့ဒီ channel သုံးခုလုံးပေါင်းချိန်တာကိုကြည့်ကျင်နေဆိုရင်ကျွန်တော်ဒီမှာ RGB ကိုတစ်ချက်ရွေးလိုက်ပါဒါဆိုကျွန်တော်တို့ဒီမှာချိန်ထားတဲ့ line တွေပြထားရပါတော့ဒါဆိုကျွန်တော်တို့ဒီကောင်လေးကို okay ပေးခဲ့လိုက်ပါပြီနောက်တစ်ပုံသွားပြီးတော့ color preset တွေထည့်ကြည့်ပါမယ်ကျွန်တော်ဒီပုံလေးကို color preset ထည့်ကြည့်ပါမယ်အဲကျွန်တော်တို့ curve ကိုခေါ်မယ်ပေါ့နော်ကျွန်တော် image ပြီးကျွန်တော် adjustment ပြီးကျွန်တော်ဒီမှာ curve ကိုနှိပ်လိုက်ပါပြီဒီမှာကားပေါက်လေးကြာလိုက်ပါတော့ဒီမှာတော့ကျွန်တော်တို့ဒီမှာ auto စနစ်လဲပါတယ်ပေါ့နော်ကျွန်တော်တို့ဒီကောင်လေးကို auto ချိန်ကြီးကျင်နေဆိုရင်ဒီ auto ခလုတ်လေးကိုနှိပ်ပေးလိုက်ပါအဲဒါသူ auto ချိန်ကြီးပြအောင်နော်တိုင်းမသိတာကျွန်တော်တို့ငါကို original ဘုံကနည်းနည်းလေးအဆင်ပြေနေရောဒီတိုင်းလေးပဲကောင်းနေဆိုပြီးသူကသတ်မှတ်ပေးရအောင်နော်ဒါမှမဟုတ်ကျွန်တော်တို့ကရှေ့မှာချိန်ခဲ့တဲ့ဒီ one color အတိုင်းပေါ့နော်ဒီ preset ကိုကျွန်တော်ထည့်ပါမယ်ဒီ setting ကိုတစ်ချက်သွားပြီနော်ပြီးရင်ကျွန်တော်တို့အဲ low preset ကိုတစ်ချက်နှိပ်ပါတယ်ဆိုတော့ကျွန်တော်တို့နောက်ဆုံးဆက်ခဲ့တဲ့ location ကိုသူကညွန်ပြပေးရပါတော့ဒီမှာကျွန်တော်တို့ auto 1ဆိုပြီးတော့နာမည်ပေးခဲ့တယ်ဒီကောင်လေးကျွန်တော်ရွေးချယ်လိုက်ပါပြီပြီးကျွန်တော် low ပုံတစ်ချက်နှိပ်လိုက်ပါပြီအဲဒီမှာကျွန်တော်တို့ဆေးခဲ့တဲ့ဒီ color preset လေးဝင်သွားပြီပေါ့နော်ကျွန်တော်တို့ဒီ color preset လေးကကျွန်တော်တို့ပုံနဲ့နည်းနည်းလေး exposure မြင်ရတာ exposure ညော့တာဆိုရင်ကျွန်တော်တို့ပြန်ချိန်လို့ရပါတော့ဒီမှာ curve လေးတွေရှိပါတယ်ဒီပုံမှာဆိုကျွန်တော်တို့နည်းနည်းလေးexposure များမယ်လို့စိတ်ထဲမှာထင်နေပေါ့เนาะဆိုတော့ဒီကောင်လေးကျွန်တော်နည်းနည်းလေး RGB line လေးနည်းနည်း short ပေးပါမယ်ကျွန်တော် preview လေးကိုတစ်ချက်ကြည့်ပါမယ်မူရင်းပုံမှာပြင်လိုက်တဲ့ပုံမှာမူရင်းပုံမှာပြင်လိုက်တဲ့ပုံမှာเนาะโอเคပါဆိုတော့ကျွန်တော်ဒီ curve ကိုအသုံးပြုပြီးတော့မှတ်တမ်းပွဲတွေပဲဖြစ်ဖြစ်ကျွန်တော်ရိုက်ထားတဲ့ပုံမျိုးပဲဖြစ်ဖြစ်เนาะကျွန်တော်အလွယ်တကူအမြန်ချိန်ကျင်နေဆိုရင်အသုံးပြုလို့ရပါတယ်ကျွန်တော် curve နဲ့ပတ်သက်ပြီးတော့လေ့လာခဲ့ပြီးဖြစ်ပါတယ်